ိုင်ဆိုဒီဟိုနေ့အနီအောင်တက်လက်ပလီနဲ့အိမ်လေးဖြစ်ပါရယ်ရေကတော်တော်မြုပ်တာဒီဘက်တောင်သွားလို့မရဘူးဖြစ်ပါရယ်ဒါလေးရှိတဲ့နေရာလေးရှိလို့ကိုကုန်းလေးတစ်ခုခံနေလို့ရာခံကောင်းတာကဲအဖွားကိုလေဝင်သေးတာထူခဲ့ပါရယ်နော်ဒါအရှိတကုံစလေးပေါ့ပါအဖွားကျေးဇူးများမှာတောင်းမဟုတ်ဘူးဟောဒီမှာဝိုင်းပြောပေးကြတဲ့တကူတွေမှာပြီအဲသူတို့ကလေခေါ်လာတာဟာအဲ့ဒီခွားကြီးကိုတော်တော်သိုးနေပြီဘုအိမ်ကနေတော့နေနေပြီကြည့်ပါဦးဗျာကဲအဖွားစိတ်ချမ်းသာပြောရှင်ပါစေကျေးဇူးတင်ပါရယ်နော်ကျေးဇူးပါအာဒီကဒီနေ့ကတော့ပျော်ရွှင်မှုလေးညှဝေးလာပါနော်ကျေးဇူးအဖွားကခုနလေးကျွန်တော်နောက်ကနေတခေါက်လိုက်ပြီးတော့လေအဲ့ကွာအလူခံရှာလာကျွန်တော်လည်းဘယ်သိမလဲဟာအိမ်ထဲကပဲထွက်လာပြီးအလူခံလာလားတိုင်ရင်လေးကိုသုံးလေးရောက်ဖြစ်တော့မှသို့လို့လေအခုမှဒီကဇဘောကလူကြီးအရင်ဇဘောကောင်းနေနောက်လေးလာလို့မယ်တကယ်ဒီကတော့ပီတီဖြစ်နေပါတယ်ဟုတ်ကဲ့ပါစီးရုံနဲ့လူလာလည်းမရှိဘူးအားလုံးတကယ်ကိုတယောက်ဖို့တယောက်မရရမှသို့လို့မိဘဝင်ကြီးဇဘောတွေပါကူညီပေးကြတာမင်္ဂလာပါခင်ဗျာကျေးဇူးပါအဖွားအမေရှိတယ်။အော်အမေလေး။အဲ့ဒါရှိတဲ့အမျိုးလေး။ဟုတ်ပါပြီ။ဟုတ်ပါပြီ။ကြည့်လေ။ဒါကတော့မလုပ်ရဘူးနော်။အမေရောဘာတော့ပတ်သက်လာကြတော့မယ်လို့။ဟုတ်ကဲ့ပါ။မေရောဘာတော့ပတ်သက်လာကြတော့မယ်လို့။ဒါတော့လည်းဝင်နေတာတော့မယ်။ဟုတ်ပါပြီ那我也那回去的那回嘛来念你家咋的啊你有了背吧来啊你好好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 အားလုံးအရှိတကုံဖြစ်ပါရယ်ခင်ဗျာလက်ရှိအခြေအနေပါအမိုင်းကနားလက်ချက်ဖြေပေးပါလားနော်ကျေးဇူးတင်ပါတယ်ကျေးဇူးတော်ပဲမြမွေးကျမမရှာပါစေတို့တက်ပါစီအောင်ပြပါစေလို့ကျေးဇူးပါဟုတ်ကဲ့ပါဟုတ်ကဲ့ပါကဲဟုတ်ကဲ့ပါအရှိန်တကုံလေအချိန်လေးကတော့ရေကဒီလောက်ထိဖြစ်နေပါပြီနော်အမတို့ဆိုအရင်ကရေတတိုင်းကတော့ဒီအရှိန်တကုံဒီကအသက်ဆုံးပဲတကယ်ကတော့အိမ်ထဲမှာဆိုတာကျောပါဟိုကလေးနေရအလုံးကျေးဇူးတင်ပါတယ်နောက်တစ်ခေါက်ထလာပြီးတော့ပို့လူပေးပါမယ်အကိုလေးရတယ်ဒီမှာအဲ့ရလေးဒီရလိုက်ပြီးတာတော့ US ကကျွန်တော်အမမလဲရနေပြီကျွန်တော်ပတ်စံ၅ရင်းထွေးလာပြီးတယ်အဲ့ဒီရလေးလာပြီးတော့ကျွန်တော်လူလိုက်တာဖြစ်ပါလိမ့်ခင်ဗျာကဲသိရင်အကောင်းဆုံးပါနော်ကျွန်တော်လည်းမကောက် US ကကျွန်တော်မှမလက်ဘယ်လိုတောင်းလို့ဟုတ်ပါလားညာနေနေနော်ညာနေဟောဒီဟိုနေတယ်မကြမ်းပါဘူးဟောညာနေအိတ်တော်ဟောလာလိုက်ဟောလာလိုက်အဲ့အရှိန်ပဲဝင်ပါပါနော်ဝင်ပါဝင်ဟောသားတိတ်သားတိတ်ပါဟောအိတ်နဲ့မိုက်တယ်နော်
်ပါအမေကအမေက80ကျော်တယ်ပါဒီမိကကျတော့အသက်100ကျော်ပါတယ်တရတနည်းမိဟာကျမ်းမလိုက်တာကနားလေကောင်းသုံးကောင်းဒီနေ့တော့တော့လာဟောကျော်အမေကတောင်းဝင်တိကျတော့ခဲ့တယ်ဟောအမေကျော်လာကျော်လာကျွန်တော်လည်းခဏလေးရှာပါမကြောက်ဘူးတခြားတော့ကမေမေနော်ကျေးဇူးတင်ပါတယ်အမေဒီအိမ်ကတော့အသက်80ကျော်အမေရဲ့တရားကျော်အမေရဲ့နေရာဖြစ်ပါရဲ့နောက်တော့ကလေးရက်ကောပါအပြင်မှာဘယ်တော့တောင်ခြေလေးတက်နေလဲဆိုတာကြည့်လိုက်တော့မှခြေလေးနဲ့နေလို့အကုန်မြုပ်နေရတယ်အခြေလေးပဲကန်ကောင်းပြီးကျန်နေသေးတာဖြစ်ပါရဲ့ခင်ဗျာကဲအမေကျေးဇူးပါကဲဦးဆောင်ဆင်းပေးနော်ဟုတ်ပါပါပြန်တော့မယ်နော်ဒီကပြန်ပါလေလာလေအားလုံးချစ်ပါတယ်။ကျေးဇူးတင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 ်ပါတယ်